no shame go le lu rai go ba lo tong mo pyo le so le ama a le apps ti ma ama a mya yi ma recommend ma lo ama pyo canva tong ama graphic design go ma tin canva tong a lo pyo yin no graphic designer ri ama go taik sai so ma be ba lo le so ro graphic designer ri ya kwa canva tong le so da insorting be create lou da ma hou da tu mya creation go ko wa nen nen pyaung da be po da ba ama ja ro ama ye twei bon ga ja ro business ta ma ye twei nin be ya ni ba lo le nga ma ti che go naw so ye result ga 100 shi la ni blao rating ba mla ama a lo ba twa de a ma ho ba le ko wa a lo myo mho shin no long wa o can ho canva tong naw tha apps ko pyo da da ko wa social media marketing me lo lo ba ba lo canva ti ma shi ma phi naw ko wa capcut a ra so yin le video editor ai sait so lai me capcut ko ba lo tong khai le so shin shin le myanmar saka ko generate ai ga lo pi da a kaung song ka ba ma shi ye takhu ti do apps ga capcut ပါလို့အဲ့ဒါပြောလဲဆိုတော့အမအဲ့ဒီမှာပတ်စံနေပေးရတဲ့မြန်မာစာကိုပြန် generate လုပ်တဲ့ video တွေအမျိုးမျိုးလုပ်တယ် CapCut ဒီ free ရပါတယ်ဒါအမဒီ CapCut ကို free လုပ်တဲ့ဟာပါအမပြပါမယ်ဘာလို့လဲဆိုတော့မြန်မာစကားကလုံးဝ popular မဖြစ်တဲ့ language ဖြစ်တဲ့အတွက်ဒီစကားကိုပြန်ပြီးတော့အမတို့က generate လုပ်ရတယ်ဆိုလို့ရှိရင်ဒီလိုမျိုး TikTok လို့ company ကြီးကနေလုပ်ထားတဲ့ဟာကပဲ generate လုပ်တာအများဆုံးအမှန်ဆုံးဖြစ်တယ်ပေါ့နော်ဆိုတော့ CapCut ကသုံးပါအထူးသဖြင့် desktop version ကိုသုံးပါအမပြမယ်ကွာဒါ free เนาะပြောမယ်เนาะ free ဒီမှာ join မလုပ်ထားအောင်เนาะအဲ့တော့အမတို့ဒီမှာ capcut မှာဆိုလို့ရှိရင်ဆိုဒီမှာ auto add caption ရှိရ right ဆိုဒီမှာဆိုလို့ရှိရင်အမ barmis ကိုရွေးလိုက်လို့ရတယ် right ပြီးလို့ရှိရင်ဒီမှာဆိုရင် name ပဲလို့တော့ဘာလဲဆိုတော့ barmis ကနေတခြားဘာသာကိုလုံးဝပတ်စံပေးရတာ barmis ကြီးပဲဆိုပတ်စံပေးစရာမလိုပြီး create လုပ်လိုက်အဲ့တခြားမြန်မာစာကုန်ထိုးပေးပြီးသားအဲ့တော့ဒါပေမဲ့ phone version နဲ့လို့ရင်မြန်မာစာမမှန်တာဘယ်လူတွေကသိရဲဒါပေမဲ့ desktop version နဲ့မှာဒီလိုမျိုး AI သုံးလို့ရဆိုတော့မသိဘူးအဲ့တော့သုံးကြည့်ပြောချင်တာဒီ area ရတကယ်ကိုဘဝကိုလွယ်ကူစေတဲ့ app စီနောက်တစ်ခု AI ကိုအမတခါရဲဟိုဟာဖြစ်ပေးမယ်သိလား AI ကိုအမဒါမှရ notion ဒါအမစာရေးမှတ်လို့ရှင်ဒီလိုရေးမှတ်တာ new words တွေဆိုအဲ့လိုမှတ်တယ်ဆိုအမဒီမှာဆိုရင်အမရဲ့ဒါ book စီကိုအမစာဖတ်လို့ရှင် AI ကိုမေးတဲ့ question တွေဆိုအမ AI ကိုလုပ်ထားဒါ AI ကိုမေးတဲ့အားတွေဆိုရင်အမ notion မှာလို့တခါရဲလုပ်ထားတာဘာလို့လဲဆိုတော့အမတို့ကအချိန်ချင်းလိုက်ပြီးတော့တစ်ခေါက်မေးလိုက်တစ်ခေါက်ကိုပြန်ပြန်ပြီးတော့စာစုနေအချိန်ကုန်တယ်အဲ့တော့တခါရဲစုထားတယ်အဲ့တော့ဆိုပါစို့အမတို့ AI မှာဆိုရင်မ AI နေအများကြီးရှိတယ်မ AI website တယ်တခါတည်း screenshot ရိုက်အဲ့ AI နေရဲ့ဟိုဒီအကုန်လုံးမေး bar ကိုတုံး po ကိုတုံး copilot ကိုတုံး bing ကိုတုံး publicity.ai ကိုတုံး chatgpt ကိုတုံးအဲ့တော့ဒီ AI နေမှာတစ်ခုချင်းစီဟာတယောက်တစ်ခုမှမတူဘူးသိလားမတူဘူးဆိုတာသူတို့ရဲ့အားသာချက်အားနည်းချက်အကုန်လုံးရှိရယ်ဆိုပါစို့ bar တော်များကပြောရဲ bing ကလောရည်နဲ့ပတ်သက်ရင်တိတယ်ပြောရဲဒါပေမဲ့ bar လောက်မမီဘူးဘာလို့လဲဆိုအမဟိုလောမှာအမ US law ဆိုရင်တော့ဟိုပေါ့နော်ဒီ bin ကရရင်ရမယ်ဒါပေမဲ့ time မှာရှိရဥပဒေသိချင်တယ်ဆိုရင် bard google က information အများဆုံးဖြတ်သွားပြန်အောင်အဲ့လိုတွေပေါ့နော်အဲ့ဒါကြီးကဘယ်လိုသိလဲဆိုအမ AI နေသုံးလို့သိတာအဲ့တော့အဲ့ AI ကိုသုံးနောက်တစ်ခု notion အမပြောရင်လည်းဒီမှာအမဘဝကိုအရန်လွယ်ကူစေတဲ့အရာရှိရအမဒီတော်တော်များတော့ဟဲ့မစုဘာတွေလေးလာလဲဘယ်လိုလဲအမဘာမလေးလာအမကတစ်ခုပဲရှိရအမဘာလေးလာလေးလာအမမှတ်တယ်အမ record လုပ်တယ်နောက်ဆုံးအမအကြောင်းစာလည်းအမအရန်မလုပ်ဘူးတော့ဒါပေမဲ့ចောင်းစာမှာလည်းအမမှတ်တယ်နေရှိတာအမရဲ့ note take ကြီးပဲအမចောင်းစာမှာဆိုလို့ရှိရင်လည်းဒီမှာ college class မှာ class 4ခုရှိရဲ့အဲ့ class 4ခုမှာမှာဆရာမရဲ့နာမည်ရှိရဲ့ဘယ်နှစ်ចောင်းစာခဲ့လဲရှိရဲ့ spring intern ဘာလာရှိရဲ့ဒါမှဆိုရင်ဒါဟို marketing နဲ့ပတ်သက်တဲ့ဥစ္စာအမသိချင်တဲ့ဟာတွေအမအကုန်လုံးပြန်မှတ်ထားတယ်လုပ်ငန်းမှာဘယ်နေရာပြန်သုံးရမလဲအစားအမကိုပြန်မှတ်ထားတယ်ဘာလို့လဲဆိုတော့ရှင်းရှင်းလေးအမဥမာထားပါတော့ចောင်းကတချို့အင်္ဂလိပ်စာအမရဲ့အတွေးခေါ်တာတခုပေါ့နော်အမ class တွေကိုလေအမဘယ်လိုပြောရမလဲ class မှာအမအကုန်လုံးမရှိဘူးဟိုအကုန်လုံးယူစရာလဲတချို့အရာမလို့ကို့ဘွားမှာဘာကအရေးကြီးလဲပေါ့အရေးကြီးတာအမကယူတယ်အဲ့ဒါဒါဆိုရင် business အမအခု principle of marketing တက်တယ်အဲ့ principle of marketing ရဲ့ chapter 4မှာအမဘာတွေယူမလဲအမယူတယ်အမအားလုံးကိုလဲကျောင်းမှာဆိုလို့ကျောင်းမှာစာရမ်းတော့မဟုတ်ဘူးအမ AI နဲ့ချတာပဲဒါပေမဲ့သူများနဲ့မတူတာတခုရှိတယ်အမဒီဘေဟာကိုဘာပဲလုံးလုံးဆောင်းမွဲပဲ AI နဲ့ပဲသုံးဘာပဲလုံးလုံးအမဒီအမမှတ်ပြီးတော့တပွားလုံးရှူသွားမဲ့စာအုပ်ကဒီမာရင်မှတ်တာမဟုတ်အမမှာအဥပဒေတက်ထားတယ်အမတက်ကြီးရစာအုပ်ကစာရှိတယ်ဒါကတော့ my cloud မှာပေါ့နော်ပြောချင်တာအမအဲ့အချင်းက session နဲ့ထဲကလုပ်တဲ့အချင်းအမဒီအချင်းမှာအရန်ကောင်းတယ်အဲ့ဟာတွေအကုန်လုံးကပြန်ပြီးတော့တစ်ချိန်ပြန်သုံးလို့ရတယ်အဲ့တော့ပြောချင်တာအရာအားလုံး record လုပ်ပါဒါဆိုရင် daily journal တွေအမရှင်အမဒီလိုတွေလုပ်တယ်အမ journal အစ်စ်လုပ်တယ်ထားပါတော့ဒါဆိုလို့ရှိရင်ဒီမှာ channel မှာဒီနေ့လုတ်ပွားရေး content share ပြီးလား share ပြီးရင်ဒါလေးကိုလုပ်တယ်ကိုယ့်ကိုအမှတ်ပေးတယ်ပေါ့ကွာဘာလို့အဲ့ဒါအမှတ်ပေးရတယ်ထင်လဲ
lu umma le checklist lo lu she au naw ga a ra ba twat le so dopamine twat de ba le so tu task le pi twa de a lu umma che checklist ga a lu myo lu ye au naw ye dopamine yo twat si ye a ro a ra ja ro ama ei hormone si yo pyan sin sa tha lo paw no a ro da ma so yin ko ko ba train lo pi le ama ye ta ni da ama blu twa so twr ne twa de twr so ba le so train walk rest a ro rest lo da shi ye walk lo da shi ye train lo da shi ye a ro ma ta ni da wo ညဘက်မှာအဲ့ဒီ channel ရေးတဲ့ဆိုရဲအောက်မှာဘာလုပ်ရမလဲဆိုရဲမနေ့ဥစားရေးလုပ်တယ်လုပ်ပြီးတိုင်းအဲ့ checklist မှာတမင်ကိုချစ်တယ်ချစ်လိုက်ရတဲ့အဟာက feeling ကအလုပ်ပြီးသွားရဆိုရဲ feeling ကိုတော့ဘာနဲ့တူလဲဆိုတော့အလုပ်ပြီးသွားရစိတ်ထဲမှာပြောတဲ့ dopamine ကမတိမတာလေးထွက်တယ်ဒါပေမဲ့ချစ်လိုက်ရတယ်စာရေးလိုက်ရတယ်ဆိုရင် तू ကဘာဖြစ်လဲဆိုတော့အလုပ်နောက်ထပ် action တစ်ခုကို kinesthetic လို့ပြောတဲ့ဒီထိတွေ့ပြီးတော့ပြီးမြောက်ခြင်းကိုခံစားခြင်းအဲ့အဟာကကြောင့် dopamine ကိုနောက်တစ်ဆင့်ထပ်ထွက်တယ်အဲ့တော့အမအလုပ်ပြီးတာနဲ့သူများအလုပ်ပြီးတာနဲ့အမမတူဘာလို့လဲဆိုတော့အမကအဲ့ kinesthetic ဖြစ်တဲ့ဒီဘယ်လိုပြောမလဲ brain ကိုအဲ့လိုမတိမတာအလုပ်ခိုင်းတဲ့အလုပ်ကိုအမခိုင်းလိုက်တာအဲ့တော့ပြောချင်တာကအခုက journaling ရေးတဲ့သူတွေဆိုရင်အဲ့လိုမျိုး system လေးကိုလုပ်စေချင်တာဒါဆိုရင်အမ notion မှာအမ၎င်းတော် share ပေးထားသေးတယ်အမဟိုဟာ Google Drive မှာအမရဲ့ vlog တွေမှာသွားကြည့်ပြီးတော့အဲ့ Google မှာအဲ Google မှာပေါ့နော်အမ form ဖြည့်ခိုင်းတာအဲ့ form လေးလုပ်လို့ရှိရင်ဒီ channel အ free ရတယ်အဲ့လိုတွေရှိရဒါကတော့ goal တွေ vision mission တွေလောက်တာတွေရှိတယ် notes တွေ taking လုပ်တယ်အမဒါတွေကတော့နော်ကိုယ့်ကကိုဒါအကုန်လုံး sharing လုပ်ပေးတာ notes taking ဆိုရင် AI နဲ့ပတ်သက်တာရှိရအလုံးနဲ့ပတ်သက်တာရှိရဒါအလုံးကဒါအကုန်မဟုတ်သေးဘူးဒါမှအလုံးကိုနောက်ထပ်တစ်ခုရှိရnotion ออกมาအမမှာ personal document ရှိရ personal budget ရှိရပြီးကိုယ့်ဟာကို computer ရှိရပြီးတော့ guitar chord တွေရှိရဒါကတော့ guitar guitar okay so theo guitar တည်းရနော်ဒါပေမဲ့သူက beginner ဆိုတော့သူ့နဲ့မတူဘူးထင်တယ်သူကဒီမှာလေတချင်းနေအကုန်လုံးရဲ့ဒီ guitar chord တွေအကုန်လုံးကိုအကုန် chord တွေအကုန်မှတ်ထားတယ်ဒါတော့အမလည်းရစုံနေတော့ sorry ပါဒီမှာပေါ့နော်အဲ့လိုလေးရှိရအဲ့တော့ low channel ဆိုရင်နောက်နေ့မှာအမအိုတစ်ချက် record request လုပ်ပေးပါအမကဒီပါပေးပါမယ်เนาะအဲ့တော့ဒါလေးအမ share လိုက်အောင်မယ်လွယ်လွယ်လေးဘာလို့ဆိုတော့သူများကိုပြန် share ချင်လဲကိုယ်မှာ record ရှိရမယ်အမတို့ရဲ့ဟိုပေါ့နော်ပညာရေး system မှာမတင်လိုက်တာတစ်ခုရှိရအဲ့ဘာလဲဆိုတော့တစ်ခုခုဆိုရင်မှတ်ဆိုတာမတင်ဘူးအမဒီလေအရင်မှတ်တဲ့သူမဟုတ်တော့အမအကုန်လုံးဖြတ်တဲ့လူဒါပေမဲ့အမနောက်ပိုင်းဘာကျင့်သုံးလဲဆိုတော့ essentialism ဆိုတဲ့ဘဝပုံစံအမကျင့်သုံးတယ်အမအရင်တော့အကုတ်ကို minimalistic ဖြစ်နေတာမဟုတ်ဘူးအမနည်းနည်းလေးပဲထားတာမဟုတ်ဘူးအမအရေးကြီးတာပဲထားတာအဲ့ဒါအမကအမဟိုနေရာမှာစာအုပ်လေးဖတ်ပြောကို remind ပို့ဖြစ်သွားပါတော့အဲ့တော့အမအတွက်အရေးကြီးအမှန်နဲ့အမသိနေတယ်အဲ့တော့ guitar chord တွေအမသိနေတယ်အဲဒီမှာmind map ပုံစံတွေရှိရဒီမှာ not so important notes တွေရှိရပြီးဘဝရဲ့ emotional ဖြစ်ခံစားချက်တွေပဲရေးထားတာရှိသေးတယ်ငါ့ကိုငါပါလဲ channel လုံးကြီးရှာဖွေတာအဲဒီမှာ life lesson တွေတယ်မလားဒါ ई ဆိုရင်ကျွန်တော် detail ပေါ့နော်တယ်မလားဘယ်ရက်မှာငါဘယ်လိုခံစားလိုက်ရတယ်အဲ့ဒီကနေပြီး positive learning ကဘာဖြစ်သွားလဲအိုးအိုးအဲ့ဒါတွေလည်းအကုန်သိနေဘာလို့လဲဆိုတော့အဲ့ဒါတွေကပြန်ပြီးတော့တစ်ချိန်မှာအမတို့ရွှေဖြစ်လာမယ့်အရာတွေအဲတချို့အချိန်မှာပေါ့နော်ဘာကိစ္စနဲ့ကိုယ့်ရဲ့ဒီမှတ်တာတွေကရွှေဖြစ်ရမှာလဲဆိုတော့မဟုတ်ဘူးကိုယ့်ရဲ့မှတ်တဲ့ဒီအမအခုပြောရလေအမ dopamine ထွက်တဲ့ဥစ္စာတွေအမသိတယ်အဲ့တော့အဲ့လမ်းကြောင်းတွေတည်တယ်အဲပြီးကိုယ့်အုံနောက်အလုပ်လုပ်ပုံတွေတည်တယ်ဒါတွေမှတ်ထားတာအကုန်လုံးကအဲ့မှတ်စုတွေအကုန်လုံးကတစ်ချိန်ရောက်ရင်ပြန်ပြီးတော့အမရ report ပြန်ထုတ်လို့ရတယ်ပြန်ပြီးလူတွေပြန် share လုပ်လို့ရတယ်ဒါကြီးကဘာဖြစ်လာမယ်မသိဘူးအဲ့တော့အမတို့အကုန်လုံးပြန်သိတဲ့အချက်ကိုလုပ်တဲ့နေပြီးတော့နောက်တစ်ခုပေါ့နော်ဒီမှာဆိုရင်အမ class ကောင်မှ college က class ရဲ့ resource ကိုအမပြန်မှတ်တယ်ဒါကရိုးရိုး class ပေါ့နော်ဒါ peak productivity ရ class ကအစား business class diploma ရဲ့ marketing class ဒါဆိုလို့ရှိရင်အမ2029နဲ့ရအမရဲ့ class အဲ diploma ရဲ့ marketing ဆိုတာ2029နဲ့ရ class အဲ့ဒါအမအခုဒီသိနေတော့မယ်မြန်မာ management institute မှာအမရန်ကုန်မှာတက်ခဲ့တဲ့ class အဲအဲ့လိုမျိုးတွေကဆာမကုန်သိနေအဲဒါရီဆိုလို့ရှိရင်တစ်ချိန်ရောက်ရင်ကိုပြန်သိချင်လောက်တယ်လေအဲ့တော့ဒါရီအကုန်ပြန်သိနေပြီးတော့ဒီမှာဒါကတော့ general knowledge ပေါ့နော် general knowledge ကတော့ AI အကြောင်းနေပြီး style နဲ့ပတ်သက်တာအိမ်နဲ့ပတ်သက်ရင်အိမ်ကို blue style လုပ်မလဲကိုက bohemian style လုပ်ချင်တာလားအဲဒါမှမဟုတ်လို့ရှိရင်ကိုကဟို industrial style လုပ်ချင်တာလားအဲ traditional လုပ်ချင်တာလားအဲအဲ့လိုတွေပေါ့နော်အဲ့ဒါတွေဆိုရင်အမေရိကန်ကတော့ဘာမှမဆိုင်ဘူးပြီး America ရဲ့ history တွေပေါ့ America ကဘယ်ချိန်မှတည်ထောင်တာအဲ့ဒါတွေကအစားအမကုန်မှတ်တယ် Civil War ကဘယ်ချိန်မှဖြစ်တာဥပမာရွှေဆိုရင်လည်းအဲ့လိုပဲရွှေက13ပဲဆိုရင်ဘယ်လောက်ရွှေသားပါတယ်14ပဲဆိုရင်ဘယ်လောက်ပါတယ်ကဘာရွှေကဘယ်လိုသွားတယ်ဒါဆိုရင် alleged list တွေဒါဆိုအမရဲ့ alleged ဖြစ်တဲ့ list တွေပေါ့နော်အဲ့တော့ about Burmese ပေါ့ Burmese ဆိုရင်ကိုယ်ဆိုရင်မြန်မာနိုင်ငံဆိုတာဒီမှာဘယ်သူမှမသိဘူးလေမြန်မာမှာဘယ်နဲ့အတိုင်းရှိတယ်အဲအကုန်လုံးပေါ့နော်ဒီမှာ district ဘယ်လောက်ရှိတယ် city ဘယ်လောက်ရှိတယ်ဒါအကုန်လုံးဆိုအမ history ရေးမှတ်ထားတာအဲမြန်မာလွတ်လပ်ရေးပဲအချိန်ရလဲစတဲ့ပြေပေါ့ဒီမှာဟို၄ရက်နေ့တလာပိုင်း1948အဲပထမဆုံးခုဖြစ်တာအဲ1962ဒါပထမဆုံးခု
ดูเรียกคู่กับบลูเลยลูกสาวที่พี่บอกพี่มีมาในเงี้ยพายทัวร์เลยทายาสามากงมาเลยถ้าอามาโน้ตเทคกิ้งซิสเต็นต์นี่บอกเนาะจะมาเรียนมาเก่ามาจะมาไลฟ์สตอรี่จีถ้าส่วนอามาอย่างลอสพี่นี่อามาพาเปลี่ยนตัวอะไรส่วนโน้ตเลยบุ๊กที่ส่วนนับยมนี่เนี่ยมาบุ๊กที่อามาพัฒน์สาวเก่งลงมาเปลี่ยนยูออร์ลอตี่เลยเต็นต์เนี่ยอะไรบอกอะไรไม่ได้ปงพาลูกถ้าดูคู่เชียงเปล่าเลยส่วนอามาที่อะไรยันโน้ตเชียงต้องสีเชียงเนาะโน้ตเชียง
အဲ့တော့တုံးကြပါလို့ဒါလေးကပြောချင်တာ